မက်ဖတ်ဆာနှင့်တေကတို့အကြားပြိုင်ပွဲတစ်ခုကိုစီစဉ်ကျင်းပခဲ့သည်ဤပြိုင်ပွဲသည်မက်ဖတ်ဆာအသက်ရှင်မလားသေဆုံးမလားဆိုသည်ကိုဆုံးဖြတ်ပေးမည့်ပွဲဖြစ်သည်ပြိုင်ပွဲစတင်သည့်နှင့်တပြိုင်နက်ပါသည်မက်ဖတ်ဆာကိုခြေထောက်နှင့်တိုက်၍လဲကျစေကမတမာသောနီလန်းကိုသုံးခဲ့သည်ထက်ကသည်ဘရင်ဖြစ်လာမည်သူဖြစ်သောကြောင့်သူအနိုင်ရစေခြင်းခဲ့ခြင်းဖြစ်သည်ကုတ်ပေး၏အမြင်တွင်ဘရင်တစ်ပါးသည်မြည်သည့်အခါမျှအရှုံးမပေးသင့်ပေသို့သောအရှကမူထိုအချက်ကိုသဘောမတူပါဘရင်ဖြစ်ထိုက်သူသာလျှင်ဘရင်ဖြစ်သင့်သည်ဟုသူမယုံကြည်သည့်တာပေါ်ကလေးနှစ်ကောင်စလုံးအရှိန်ပြည့်ဖြင့်ပြေးကြသည်စီကမ်းမှာရိုးရှင်းပါသည်ရှေ့တွင်ရှိသောတစ်ပင်ကိုတွားရောက်ထိပြီးပြန်လာရမည်ဖြစ်သည်မက်ဖတ်ဆာသည်ရေကိုမြင်လိုက်ရသောအခါကြောက်ရွံ့မှုကြောင့်လှုပ်ရှားမရဖြစ်သွားသည်ထိုမြင်ကွင်းကသူ့အားနာကျင်ပွဲကောင်းသောအတိတ်ကိုပြန်လည်အမှတ်ရစေသည်ရေထဲသို့ခုန်ဆင်းမိအစားမက်ဖတ်ဆာသည်6ကမ်းပါးတစ်လျှောက်ပြေးသွားပြီးတစ်ပင်ပေါ်သို့အပေါ်စီးမှတဆင့်တက်ရောက်ခဲ့သည်မက်ဖတ်ဆာနောက်ဆုံးတွင်ရေထဲသို့ခုန်ဆင်းလိုက်သောအခါထက်ခါကထိုနေရာတွင်သူ့ကိုစောင့်ဆိုင်နေခဲ့သည်ကြောက်ရွံ့မှုကသူ့ကိုထပ်မံလွှမ်းမိုးလာတော့လဲထဲခက်ကသူ့ကိုတွန်းထုတ်ပေးပြီးရေထဲမှလွတ်မြောက်အောင်ကူညီပေးခဲ့သည်ထို့နောက်သားပေါက်လေးနှစ်ကောင်စလုံးမိမိတို့အုပ်စုရှိရာသို့ပြန်လည်ပြေးလာကြသည်လမ်းတစ်လျှောက်တွင်ထက်ခါကမက်ဖတ်ဆာအားသူ့တွင်ညီကိုတယောက်ရှိလိုခဲ့ကြောင်းပြောပြသည်ထို့နောက်သူသည်မက်ဖတ်ဆာကိုရှေ့မှပြေးစေခဲ့သည်မက်ဖတ်ဆာသည်ပြိုင်ပွဲတွင်အနိုင်ရရှိသွားသည်ရပိုင်သည်ထိုရလဒ်ကိုလက်မခံနိုင်တော့လဲစီကံချက်များအရမက်ဖတ်ဆာသည်ယခုအခါအသက်ရှင်ခွင့်ရရှိပြီးနှင့်အတူနေထိုင်ခွင့်ရရှိသွားပြီဖြစ်သည်